it is a slow and expensive process. In order to solve this problem, we need a technology that is scalable, that we can measure methane on a large scale over large areas. So we want the spatial resolution and we want the sensitivity to quantify. At the recent energy conference just outside Washington, D.C., researchers from IBM demonstrated a small, affordable stationary detector that can continuously monitor and immediately report leaks. The technology is based on a laser that emits light of a specific color, which corresponds with methane molecules. Every time we take a little puff of methane here, we see a peak. And so the purpose of this leak detection example is really to show the end user that our sensor can discriminate methane, and it can tell you red or green, leak or no leak. Scientists have already scaled the sensor down to a photonic microchip that will be field tested in June. The goal is to reduce the cost of an individual chip to about $300, which will become the core of a standalone device. What you see in this box, we're going to have the power harvesting that is coming from the solar panel. We have a large battery that allows us to operate the system for 5 days if they are cloudy days. And then we have multiple sensors. The box can also be mounted on a vehicle or a drone to check for leaks along pipelines and pinpoint their position on a map. Scientists say the same technology can also be used to detect other kinds of emissions, including for breath gas analysis. George Putich, VOA News. Essentially one of Africa's first superheroes, black superheroes. He arguably was, definitely, and he was Bible, really. He was a lawyer, but unfortunately wasn't really that kind of a political giant, because let's face it, the guy, Puigdemont appeared before a court in the German town of Neumünster Monday for a preliminary hearing ahead of a decision on his extradition. He was arrested on the Danish border Sunday under a European arrest warrant issued by Spain as he attempted to drive back to his adopted home. Pro-independence lawmakers and parliament workers staged a strike Monday in protest. Puigdemont's lawyer in Brussels, Paul staged a strike Monday in protest. And it's a scandal that in Catalonia, the things that Mr. Law differs across Europe, and the principle of mutual The attack on Sergei Skripal and his daughter Yulia by means of a Russian military-grade nerve agent has elicited a strong international response. The U.S. expelled 60 Russian diplomats and ordered the closure of the Russian consulate in Seattle. The White House said President Donald Trump still wants to work with Russia, but said its actions sometimes do not allow that to happen. The poisoning in the UK that has kind of led to... Explain the retaliatory move. The United States takes this action in conjunction with our NATO allies and partners blindsided by the expulsions, saying it went against the constructive telephone conversation between Trump and Russian President Vladimir Putin last week. Some analysts said the strong U.S. action was unexpected and could mark a turning point for the Trump administration. Was necessary. And sends a signal to Putin. At least in the U.S.
Sunday mornings in Kinshasa normally mean packed pews in the city's many Catholic churches. But on recent Sundays, the clergy has been sending the faithful onto the streets to pray for something else: political change. The church, which holds an influential role in Congolese society, mediated a late 2016 political agreement that demanded Kabila's resignation and elections in late 2017. When that failed to happen, Congolese took to the streets in Kinshasa and other major cities late last year and earlier this year. But security officials reacted harshly to the protests, and members of the clergy were arrested. Razutu says he's haunted and angry after watching her die in and he got seriously ill Tuesday. To our surprise, we learned the parishioners say they'd also lost, and the church often steps in where the government has failed, running schools, hospitals, and social welfare programs. Of democracy. If nothing changes, he says, the protests will continue. And no matter how dark or difficult the days ahead. This Bian Chong, meaning ordered bells, greets visitors at the entrance of the special exhibition in the Musical Instrument Museum. The approximately 2,600-year-old bronze bells were excavated from the tomb of a duke. So this set of bells has 24 bells that are tuned to be part of a ritual ensemble from one of the courts during the spring and autumn period in the kingdom of Zheng, for their special kind of music that they call zhengsheng. The exhibition is a collaboration between the museum in Phoenix and the Henan Museum in China's Henan province. The collection of more than 60 unique and historic instruments, none of which has ever been on display in the U.S., illustrates the entire breadth of the history of music in central China. It begins with a bone flute from one of China's earliest Neolithic cultures in central China, in Peligong burials, and these are collectively. This stand is in the form of what they call a divine beast, so we have the four symbols of Taoism right there. This would have been used to support a drum as part of a ritual orchestra that were performed in the courts of the kingdom of Chu. These ceramic figurines illustrate the joyful mixing of cultures during the time of the legendary Silk Road. This ceramic model of a palatial home is one of many discovered in tombs from the Han Dynasty. It has flute players and dancers, suggesting the nobleman was a music lover. It was very beautiful. I felt like you got a real good sense of how important music is in cultures and throughout the ages from the dawn of time, that it was important for their day-to-day life and even through death, that so many things were left in the tomb with them, so to carry throughout their extra life. Visitors can also hear and feel the harmony of the ancient instruments on display through the museum's multimedia technology, which features performances by the Henan Museum's orchestra using replicas. For producer June So in Phoenix, Arizona, I'm Carol Pearson, VOA News. As Israel approaches the 70th anniversary of its declaration of independence, its relationship with the Palestinians is far from resolved. Leaders of the Jewish state have stalled on the two-state solution, which would give Arabs a separate state. But many also reject the annexation of the occupied Palestinian territories. Can you imagine that in addition to commit suicide, we cannot... About 6.5 million. Israeli settlers in the West Bank dispute the Palestinian figures, saying they're inflated. But according to a Palestinian census, the number of for the one-state solution, in which Arabs will not be a minority. That means, Tibi said, that Israel will have to put a prime minister in the future. Some Israeli scholars warn that annexing the occupied
The vote is in, and Vladimir Putin has retained power in Russia, leading the country for 6 more years. ပါတယ်။အဲ့ဒီကျွေးရုပ်လေးတွေအများစုကဗြိတိန်နိုင်ငံရဲ့ကျွေးတဲ့လုပ်ငန်းမျိုးတော်လို့ပြောနိုင်တဲ့ Stoke-on-Trent မြို့ကနေဖန်တီးထုတ်လုပ်နေတာပါ။အင်္ဂလန်အလဲပိုင်းက Stoke-on-Trent မြို့မှာရှိတဲ့ကျွေးတဲ့လုပ်ငန်းတွေကလွန်ခဲ့တဲ့အနှစ်80ကျော်တွေကမိသားစုပိုင် Edwards and Lockett ဆိုတဲ့ကျွေးတဲ့လုပ်ငန်းမှာတော့လောလောဆယ်မင်းသား Harry နဲ့ Meghan Markle တို့ရဲ့တော်ဝင်မင်္ဂလာပွဲအထိမ်းအမှတ်ကျွေးတဲ့တွေကိုထုတ်လုပ်နေရပါတယ်။ We've got a lot of indeed. တော်ဝင်မင်္ဂလာပွဲနဲ့ပတ်သက်တဲ့အမှတ်ဒီနိုင်ငံရေးအရသရော်ထားတဲ့အမြဲရှိတယ်ဗျ1930ပြည့်နှစ်ပိုင်းတွေကတည်ထောင်ထားတဲ့ Bastow Manor Pottery ကျွေးတဲ့လုပ်ငန်းကနိုင်ငံရေးခေါင်းဆောင်တွေကိုသရော်ထားတဲ့ကျွေးရုပ်တွေကြောင့်ကမ္ဘာကျော်ပါတယ် political piece ဆိုင်တာတွေအကုန်ပါပါတယ်ရောက်ဖြစ်တဲ့ Harriet Cole ဆိုရင် EU တွေကခွဲထွက်တော့မယ်ဆိုတဲ့မဲရလက်တွေထွက်ပေါ်လာခဲ့ပြီးတဲ့နောက်မှာအင်မတန်စိတ်ပြတ်သွားပြီးတော့ Brexit ဝဲဆိုတဲ့ကျွေးတဲ့ဒီဇိုင်းတွေကိုဖန်တီးခဲ့ပါတယ်။ EU တွေကခွဲထွက်မဲ့ဗြိတိန်နိုင်ငံပေါ်မှာမိုးတိမ်တွေလွှမ်းနေတာ Big Ben နာရီစင်းပါတယ်။ဗြိတိန်နိုင်ငံအတွက်သမိုင်းဝင်အပြောင်းအလဲတစ်ခုကိုခန်းစားချက်နဲ့အခုလိုမှတ်တမ်းတင်ဖန်တီးထားသလိုဟာသစိတ်ကူးနဲ့ဖန်တီးထားကျွတ်လိုအပ်တယ်လေဝီလိုအစင်ကျွေးပကံမိသားစုအတွက်ဟင်းချက်ရာကနေမမျှော်လင့်ပဲကမ္ဘာအဆင့်မီဟင်းချက်ပြိုင်ပွဲတွေအထိပါသွားရောက်ခဲ့ပြီးတော့စုတွေလည်းရခဲ့ပါတယ်ဆိုတဲ့မဝီကြီးကတငယ်ချင်းတွေကိုဟင်းချက်နည်းလေးတွေပေးရကနေအခုလိုနိုင်ငံတကာအဆင့်အထိပါရတာပါလို့ပြောပါတယ်သူ့ရဲ့ဟင်းချက်နည်းတွေကိုတငယ်ချင်းတွေတင်သာမကအားလုံးပါသိနိုင်ဖို့အင်တာနက်ပေါ်မှာဟင်းချက်နည်းလေးတွေတင်ပြခဲ့ပြီးတော့အဲ့ဒီကနေတစ်ဆင့်ပြီးတစ်ဆင့်အခုစာအုပ်ထုတ်နောက်ရုပ်မြင်သံကြားမှာလည်းအစီအစဉ်တွေတင်ဆက်တဲ့အထိဖြစ်လာပါတယ်မဝီကြီးပြောပြတဲ့သူ့အကြောင်းကိုတော့ကိုကောင်းဆိုင်ဟင်ကရိုက်ကူးတင်ဆက်ထားပါတယ်ရှင်အိမ်အောင်ကြတော့ဟင်းချက်နည်းတွေကိုအိမ်မှာနေတိုင်းချက်ဖြစ်တယ်ဒီချက်နည်းလေးတွေကိုပေါ့နော်သူများတွေသိပါစီတော့ဆိုပြီးမှအဲ့လိုမရှင်းချက်ပြီးတိုင်းမှာဓာတ်ပုံလေးရိုက်ပြီးတော့မ online မှာဒီ way for ဆိုပြီးနာမည်လေးနဲ့ဟိုနော် blog လေးစပြီးတော့ထောင်ပြီးတော့စပြီးတင်ဖြစ်တယ်အဲ့ဒီတင်းနဲ့ဟိုနည်းလူသိများလာတယ်ပြီးတော့လဲဝိုင်း share ကြတာပေါ့နော် share နဲ့ဟိုဘောလုံးမဒီအမေရိကန်မှာဟင်းချက်ပြန်ဝယ်လေဟိုမှာအမေရိကန်ဒီဟိုမှာလောက်တာမတော့2015တော့ပေါ့နော် Florida မှာကျင်းပါလာအဲ့ဒါကကြတော့ World Food Championship ပေါ့နော်ဆိုတာတကယ်ဟိုတကယ်ဟင်းချက်ဘရော့ဂါတွေပြီးတော့တကယ် chef တွေပေါ့နော်နိုင်ငံတကာပါနောက်ဆုံးနေ့ကျမှအောင်ပြန်ရတရုတ်နိုင်ငံဘေကျင်းမှာအကျလိုတဲ့ကိုပမာနိုင်ငံပါဇက်နဲ့တွေ့ရပါတော့ဒီမှာကျတော့ဒီမားတို့ဒီတိုင်းတိုင်းဟင်းနေချက်ရရရင်လေတို့ပါရိုးထင်ပါဘူးဆိုကိုယ်ပြောင်းနေတယ်သူတို့ကဟာအဲ့လိုမျိုးပြောင်းလိုက်ဒီမှာစောင်းလေးဆူပြီးတော့အမျိုးတရားဖြည့်သွားတယ်အကြီးကတော့မျှဝေခြင်းနဲ့စိတ်ဆန္ဒလေးပဲဟိုဘသူမျိုးသားမှမဟုတ်အားရအားလိုမျိုးဟိုရှိုးတွေသွားချက်ကြလို့ပြီး TV မှာပဲဖြစ်ပေါ့နော်ခွင်ရမယ်ဆိုထက်ချက်အောင်မယ်မှာပြီးသွားရင်နောက်တစ်ခါကျခုလက်ရှိမှာအောက်ရှိပြီပြီးတော့ဟိုအဲ့လိုမျိုးလေးလောက်ညာကြီးပဲကိုကင်းသူကရှိုးတွေပေါ့နော်ဟုတ်ကဲ့ခုလက်ရှိကတော့မှာအခုဆက်ပြီးတော့ထူးခြားစံပြသတင်းများအစီအစဉ်ကိုတင်ဆက်ပေးပါအောင်မယ်ရှင်။နော်ဝေနိုင်ငံကနာမည်ကျော်ဥထရာအလင်းနဲ့အောက်မှာကောက်ရိုက်ကြတဲ့သူတွေကတော့ကောက်အားကစားပစ္စည်းရောင်းချတဲ့ကုမ္ပဏီအတွက်ကြေညာရိုက်ကူးကြတာဖြစ်ပါတယ်။နောက်အခုချိန်ဟာဥရောပရဲ့ချမ်းအေးလာတဲ့ဆောင်းရာသီဖြစ်ပြီးတော့အက်စတိုးနီးယားနိုင်ငံမှာအပူချိန်ရေခဲမဲ့အောက်ရောက်နေပေမဲ့လို့ရေကူးပြိုင်ကြသူတွေကတော့အဲ့ဒီရေထဲမှာပဲသူတို့ရဲ့ပြိုင်ပွဲကိုကျင်းပခဲ့ကြပါတယ်။ဒီလိုမျိုးကမ္ဘာတလွှားကထူးခြားတဲ့သတင်းတွေကိုကိုကြီးကျန်းနဲ့မအိသက်စင်တို့ကပြောပြပေးပါလိမ့်မယ်ရှင်။ Ultra အလင်းတန်းလို့ခေါ်ကြတဲ့ Northern Lights အလင်းရောင်တွေအောက်မှာခေါက်သီးရိုက်တာဟာတကယ်ကိုအံ့ဩစရာကောင်းတဲ့တွေ့ကြုံတစ်ခုဖြစ်မှာပါ။နော်ဝေနိုင်ငံမှာရှိတဲ့ Lofoten Link ခေါက်ကွင်းဟာကြော်ညာရိုက်ဖို့အတွက်အကောင်းဆုံးခေါက်ကွင်းဖြစ်မှာပါ။ဆက်ရှိချင်းကစားလို့ရတဲ့ဒီခေါက်ကွင်းဟာကမ္ဘာမြောက်ဘက်အကျဆုံးပိုင်းမှာတည်ရှိပြီးတော့ကျန်းတက်လာတဲ့ကင်းဆိုရကဲရိုးတံမှာဆောက်လုပ်ထားတာဖြစ်ပါတယ်။
ဥဒရအလေးနဲ့ညတကောင်မှာလင်းနေတဲ့နေအောင်ကိုခန်းစားနိုင်တဲ့ကောက်ကွင်းဖြစ်တဲ့အတွက်လည်းကောက်ကစားစရာပစ္စည်းထုတ်တဲ့ KJUS ကအခုနေရာကိုရွေးပြီးတော့သူပစ္စည်းတွေကိုကြော်ညာနေတာဖြစ်ပါတယ်။လူဦးရာဒီရောက်လာပြီးဖြစ်ပေမဲ့လည်းကမ္ဘာမြောက်ဖက်ခြမ်းနော်ဝေးနိုင်ငံမှာတော့အေးခဲနေစေဖြစ်ပြီးလေထုအပူချိန်အနှုတ်15ဒီဂရီ Celsius နဲ့ရေထုအပူချိန်4ဒီဂရီလောက်ပဲရှိတဲ့အချိန်မှာလူတချို့ကရေခဲလှိုင်းစီးနေကြပါတယ်။ရေခဲထဲမှာရေလှိုင်းစီးပြီးရင်တော့ရေနွေးစိန်ရတယ်လို့အင်ကြီးမြန်မြန်လဲရပါတယ်။တချို့တွေကတော့အခုလိုအေးခဲနေတဲ့ကမ်းခြေပင်လယ်ရေနဲ့လူတွေနဲ့ဝေးတာမျိုးကိုမှကြိုက်ကြတာပါ။နော်ဝေးနိုင်ငံမြောက်ပိုင်းကလိုဖိုတန်ကျွန်းလေးတွေမှာအခုလိုရေခဲလှိုင်းစီးနိုင်တာပါ။ဒီကျွန်းလေးတွေဟာအာတိတ်ဆဝိုင်းရဲ့အထက်ပိုင်းမှာရှိပေမဲ့လည်းရေနွေးစီးကြောင်းဖြတ်တန်းစီးဆင်းတဲ့အတွက်တခြားအေးခဲဒေသတွေဖြစ်တဲ့ဆိုက်ဘေးရီးယားနဲ့အလက်စကာလောက်မအေးပါဘူး။ဥရောပတောင်ပိုင်းနဲ့ဘာလီကျွန်းကရေလှိုင်းတွေဆောင်းရာသီရေကူးပြိုင်ပွဲတစ်ခုကြောင့်တင်ဆက်ပေးပါမယ်။ဥရောပအရှေ့ပိုင်းနိုင်ငံတစ်ခုဖြစ်တဲ့အက်စတိုးနီးယားကတယ်လင်မြို့မှာ2018ဆောင်းရာသီကမ္ဘာရေကူးပြိုင်ပွဲကိုကျင်းပခဲ့ပါတယ်။နိုင်ငံပေါင်း35နိုင်ငံကရေကူးသမားပေါင်း1500ကျော်ပါဝင်ယှဉ်ပြိုင်ခဲ့ကြပါတယ်။အမေရိကန်ပြည်ထောင်စု၊မွန်ဂိုလီးယား၊ဩစတြေးလျ၊ဘရာဇီးနဲ့အာဂျင်တီးနားနိုင်ငံကရေကူးသမားတွေလည်းပါဝင်ယှဉ်ပြိုင်ခဲ့ကြပြီးတော့9ရက်ကြာကျင်းပတာဖြစ်ပါတယ်။ဒီနေ့ဒီချိန်ကျင်းပတာဖြစ်ပြီးတော့နောက်ဆုံးဖိတ်ပြိုင်ပွဲတွေကိုတော့ရုရှားနိုင်ငံမှာကျင်းပတာဖြစ်ပါတယ်။ဒီနေ့အတွက်ရေခဲရဲ့အပူချိန်က10ဒီဂရီ Celsius လောက်ပဲပြင်းပြရှိခဲ့တာဖြစ်ပြီးတော့ Baltic ပင်လယ်ရေတွေထည့်ပြီးတော့ပြိုင်ခဲ့တဲ့အတွက်ရေက3ဒီဂရီအောက်ကိုရောက်နေတယ်လို့ခန့်စားရပါတယ်။2020ပြည့်နှစ်ကျရင်တော့ Slovenia နိုင်ငံ Bled မြို့မှာကျင်းပမှာဖြစ်ပါတယ်ရှင်။ရုရှားနိုင်ငံကနားမကျတဲ့ကြောင်လေးတစ်ကောင်ကိုကမ္ဘာဖလားဘောလုံးပြိုင်ပွဲအတွက်တရားဝင်ရှေ့ဖြစ်ဟောဆရာဖြစ်အတိအမှတ်ပြုလိုက်ပါတယ်။ Achilles လို့ခေါ်တဲ့ဒီကြောင်ကလေးကိုပြီးခဲ့တဲ့ကမ္ဘာဖလားပွဲတွေတုန်းကရေပွဲပေါ်လိုမျိုးကမ္ဘာဖလားပွဲစဉ်တွေမှာဘယ်အသင်းနိုင်မလဲဆိုတာကိုမှန်မှန်ကန်ကန်ခန့်မှန်းနိုင်မှုလူတွေကမျှော်လင့်နေပါတယ်။ကြောင်ကလေးရဲ့နိုင်မဲ့အသင်းခန့်မှန်းနည်းကတော့ရှင်းပါတယ်။နိုင်မဲ့အသင်းအလံပါတဲ့အစာခွက်ကိုရွေးတာပါ။ဒီကြောင်ကလေးဟာစိန့်ပီတာစဘတ်မြို့အမှုပညာနဲ့ရှင်းဟောင်းပစ္စည်းတွေပြသထားတဲ့ Hermitage ပြတိုက်မှာနေထိုင်တာဖြစ်ပါတယ်။ဒီကြောင်လေးအတွက်သတင်းစာရှင်းလင်းပွဲတွေလုပ်ပေးမှဖြစ်သလိုသက်သေခံကပ်ပြားလဲထုတ်ပေးမှဖြစ်တယ်လို့ပြတိုက်ကကြောင်လေးရဲ့ပြောရေးဆိုခွင့်ရှိသူ Mary Kaltunen ကပြောပါတယ်။ဒီကြောင်လေးအတွက်ပြောရေးဆိုခွင့်ရှိသူရှိတာဟာတချို့တွေအတွက်တော့အဆန်းဖြစ်ပေမဲ့တကယ်တမ်းသမိုင်းကြောင်းအရာဆိုရင်တော့မဆန်းပါဘူး။ဒီကြောင်လေးဟာပြီးခဲ့တဲ့နှစ်ရုရှားမှာကျင်းပခဲ့တဲ့ Federation ဖလားရမယ့်သူကိုမှန်မှန်ကန်ကန်ခန့်မှန်းနိုင်ခဲ့ပါတယ်။အခုကတော့တနင်္ဂနွေနေ့တိုင်းမှာတင်ဆက်ပေးနေတဲ့လူလူနဲ့ကျမရေးအစီအစဉ်အလှည့်ပါရှင်။ရိုက်တာနဲ့ဗာများရှိနေမယ်ဆိုရင်ဒီလိုခေါ်တဲ့ကွန်ပျူတာတက်မှန်နဲ့ MRI လို့ခေါ်တဲ့တန်လိုက်တက်မှန်နည်းပညာတွေပေါ်လာပြီးအခုဆိုရင် PET scan လို့ခေါ်တဲ့ပုံရိပ်ဖော်နည်းပညာသစ်တွေပါရရှိနေပြီဖြစ်တယ်လို့တက်မှန်မဲ့ဆိုင်ရာဆရာဝန်ကြီးဖြစ်သူဗမောက္ခဒေါက်တာဦးခင်လှကပြောပါတယ်။ပုံရိပ်ဖော်ခြင်းဆိုတာ X-ray စာပေါ်ပေါ်အများကြီးပဲအဲ့ဒါလေးတွေလည်းပေါ်လာတယ်ပုံရိပ်ဖော်တဲ့နည်းပညာတွေအမျိုးမျိုးရှိနေပေမဲ့ဘယ်နည်းပညာကပိုကောင်းတယ်လို့ပြောလို့မရပဲစုံစမ်းဖော်ထုတ်လို့တဲ့ယောဂအခြေအနေပေါ်မူတည်ပြီးတင့်တော်တဲ့ပုံရိပ်ဖော်နည်းပညာကိုရွေးချယ်အသုံးပြုရလေရှိပါတယ် CT နဲ့ MRI နည်းပညာနှစ်မျိုးမှာဘယ်ပုံရိပ်ဖော်နည်းပညာဟာပိုပြီးလို့ဖဲအချင်းချင်းရိုက်ကူးမိတာမျိုးတွေကိုသတိပြုရှောင်ကျဉ်သင့်တယ်လို့ပြောပါတယ်ကြတော့ဟာကွာခါဘလို့ချက်တွေကိုသတိပြုသင့်ပါလဲလို့မေးကြည့်တဲ့အခါမှာတော့ဆရာဦးခင်လာကအခုလိုပြောပါတယ်။ဒါလိုက်တော့ကိုသုံးတာအခုအရင်ဆုံးမြန်မာတခွင်အစီအစဉ်ကိုတင်ဆက်ပေးရမယ်ခင်ဗျာမြန်မာနိုင်ငံ
아리께서 워싱턴에 위와를 루디칸게 참았음 스테이스를 주주이 만남제 샤스리이 대리굴린 돌려나 알이야 최초편나 요브레 중요할라 마갈 죽인 나야 내시지 그래서 그런 걸 느끼는 바 전단단에 대신 비하면 더 맛이 보인다. 아니 뒤에걸이야. 최실로 이제 등원이 내려지 관다 전화걸이야지 고향을 지켜 가지고지 식사를야지 배우 딱 군비 피 아니 군대 측근을 준다. 저도 근데 질러야 가샤 공고되게 필요인다. 저도 근데 질러야 가샤님도려야 시스템 넘버도 다 조금 두시다. 저도 근데 질러야 용진 넘버도 필요인다. 공고되게 필요인다. 저도 근데 질러야다. 역시 그 공고도 필요인다. 이게 봐도 저도 가지 두시위. 두시대 때문에 휴게되네. 아니 토가 제제파 라마카 토가야 파 두시 매매매 두시 파 페브리. 놀이 포단에 라마카 토가 바르 신나다 녀고도 재미막 위험하네. 제가 권들링 니공 다사게 권들링네 드리나 지고 장고 야고치 지거든지 쉬고 다다 어떤 제야 무시다 그런 딩갱으로 저걸 했을 때 나야 가샤네 드레지 거주나죠. 대교 쌈 Voice of America ari gangsing khangki shiji phumi yongtha sangyu sengke da siken nambu yongla chamdishu reso basan ginin phuge gongdru chasu chube thothang yaga du gongdru chasu dun da chege thola ari gasa Washington ne phul gangsing shube gwin nyen di lerim gwengon urusula nyengwen soba soba ji sebe ni zu da gyönju nang sim ba so sa Ale la ngau chu shu chin na wa tan chip ji now we departing but mentally semta so ke chope robin chima kush don chobge ne ni don chugyu parking wen ji la ya ga gom sa ni don chugge ngab jung sum ha ji ka zhe yong ba chhe zo le chobyu shu du新的苏别切你是西帕的做那个预备车做的公益培育年底他家 www 查 Tibet online 查 TV software 配的泰戈尔是个有到我出这么来给加拿兄弟真能给我那个错吧写吧写给估计切呗去了냠지 개조기 초유직도 개미 표기 골라 대다기 레규 대릭니 탱탕부 임바 주기도 우르수다 인지제 계급 니가 예소바 뒤직라 체겐식라 니도 두단의 내주기 태 사고들 인지 프랑스 저머니 어리제기 렌직라 우르수라 냐가다 견주 타고 체신바 년주 수인 냠지 개조기 된자 렌질 한조 세레 된자 총명아비 능규 펜주라 낭예 주버니 군대맨라 충무 대전니 숨주 투쟁기 님은 숲쇼고 고즈마신베 내주라 토범 지신가 유피미 딩수기 레슬학베 치루 가샤다 지두 팀시 지역이 유베 흉셔다 세게 미만도 소기토 야가다름살에 대신슐리 죽락한게 두골 하가 난토 최고 탐부초 쯔베 표디시다 미리 라왕게 튼도 류소롱주 료단난켄 대수용라 흉조네 동시 냠게기 냥의 제den기 춘부 난도 태원타 유럽 아리소베 사조 다민토 피미츠 옹오메 다충 니마 다민토 난도 시골로산 생기 초기 라 네다 자타고 템바 망조를 송도 야 하세라스 추나 졸라칸라 닝외 메균 충베 테라 투즈타지 계조네 심슈 티침버 그바 송도
写那段，你接了呀的，你都就几年前，你都就怕到能是干论给推荐写他谈的就。还是嘞，那个现在可个这些东西，龙门不知道给他哪里呀？是不是拖了呀？吃了那啥，做他定跟着学的等人家给他给其实统计去年，今天你别吃不你说你人家的了，刚下给统计了吃了吃一那些给他有熊一那的，俺的熊给突然不是错，俺的康斯桥给他那拍照那就落出去。可别，这个拖了呀的马皮肉是这个，这皮肤的是到底用着吃些。这里人呢，年轻前辈干的，那新年人家团队问题是吃个的，但是这个拖呢，那天开始这个拖了，那推的吃些了时间，一个当呀当的陆推没有的，嘛是不是开马的上山的这个你我之前当到的电影。那是他是那我都他的来开起来就光大把啥样的了，开起来的他们就的能够吃的清不热些的可那最的全部修吃过的，的娘的了，别等俺穷嘛，因为就开始穷要的修。也别的马上把满这个这些些呢，这个他能过点的时间，他嘞，开始现那个时代，但我是怎么着了？就说能落来，洗着澡那里面呗，我说洗个都，他等着了。人家当时个人马来的开始工呢。对呀，吃了那样个乖乖有点怎吧？给他兄弟，连住乖乖吃都普通给讨了呀，但劳动的的，开车的人家当时个人马来的开始工呢。我说谁就吃起来呢？谁我吃个这生活的，本来吃些呢，咱们邻居谈的个目的是。我是跟我说没吃给到呢，那interview 拿来谁我这了，我讲这推推什么的，你这第一的龙阿就快被干的了，这路出去快被成熟的，这里呢，啥子的，咱们说了不没事，现在来给我买这些生狗拿来呀，退伍的，但可是他说了，当按照他人给的那就第根本的这个本来去的证据配。The United States has over 500,000 natural gas wells, each with a complicated network of pipes, valves, and fittings. Officials estimate that up to 10% of natural gas is lost through leaks, which, in addition to costing companies money, also contribute to global warming. At present, leaks at gas wells are monitored about once a week by simply listening and sniffing, or with a special handheld camera that can see the gas escaping into the air. အိန္ဒိယဘက်ကိုတင်သွင်းမှုပိတ်ပင်ထားတဲ့အတွက်နင်နာနေရတဲ့အခြေအနေကိုပဲဆိုင်တောင်သူတွေဖြစ်ရှင်းဖို့ဆိုရင်ပြောချင်ကြပါတယ်။ဒါပေမဲ့လည်းပဲသူတို့အတွက်ဘ ഹു တုတ80ရာခိုင်နှုန်းကိုတော့ပြည်ပကိုတင်ပို့နေပြီးအိန္ဒိယနိုင်ငံကအများဆုံးဝယ်ယူခဲ့တာဖြစ်ပါတယ်။ဒါကြောင့်အိန္ဒိယနိုင်ငံကနေပဲတင်သွင်းမှုကို2018မတ်လကုန်အထိယာယီရပ်ဆိုင်းထားတာကို2019ခုနှစ်ဩဂုတ်လကထုတ်ပြန်ကြေညာပြီးပေါက်နေတာပါ။ဒါကြောင့်အခုလက်ရှိမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ပဲစည်းကွက်အကြောင်းကိုတော့
မြန်မာနိုင်ငံပဲမျိုးစုံနဲ့နှမ်းကုန်တဲ့များအတင်းအတွင်းရေးမှုဦးမင်းကိုဦးကအခုလိုပြောပြပါတယ်။ဘာပဲပြောအခုဈေးကွက်ကပြောရင်ဘယ်လိုကောမလဲ။ဦးတို့ရဲ့တခါမပဲလဲဆိုင်ကရော်တယ်။ဒီမှာတခါထပ်ပြီးခက်ခဲဖြစ်တာဦးတို့ဒီနေ့မြင်ရတာဒီယာရီဦးဘယ်လိုကောမလဲပူပြင်းတာတို့နောက်ဦးချိန်ကြီးသူကပြန်ကြည့်နေရတာကြောင့်ဘဲတင်သွင်းမှုတွေကိုတင်းကျပ်ထားတာဖြစ်တယ်လို့အခုလိုပြောပါသေးတယ်ကျွန်တော်တို့မေးထားတယ်ဌာနဆိုင်ရာလည်းမေးထားတယ်အိန္ဒိယတန်ရုံးကနေတစ်ဆင့်လည်းမေးထားတယ်ကျွန်တော်တို့ကိုယ်တိုင်လည်းဥက္ကဋ္ဌဦးထွန်းလွင်နဲ့အိန္ဒိယကိုပထမတစ်ခေါက်ရောက်တယ်အဲ့ကိစ္စကိုဆွေးနွေးဖို့ညနာလည်းကြည့်ရမယ်ပေါ့ဆိုပြီးတော့ဒီအထူးသဖြင့်တော့သူတို့အဒီ green bee တို့ဖြစ်လာနိုင်ပြီးတောင်သူတွေနစ်နာမယ်ဆိုရင်တော့အစိုးရနဲ့ကုန်တယ်တွေကကူညီပေးဖို့ရှိနေတယ်လို့ဆိုပါတယ်မလာဝင်လာပြီးတဲ့အချိန်မှာလည်းအိန္ဒိယဘက်ပေါ်စီတစ်ခုခုအပြောင်းလဲကဒီဈေးနှုန်းပြာဒီတွေမှာအိန္ဒိယဘက်ကဘဲတင်သွင်းမှုနဲ့ပတ်သက်ပြီးတိတိကျကျပြောဆိုမှုမရှိသေးတာကြောင့်လာမယ့်နှစ်တွေမှာလည်းအခုလိုဖြစ်လာမယ်ဆိုရင်ဘဲအစားတခြားတိနှံတွေကိုအစားထိုးစိုက်ပျိုးတင်တယ်လို့လည်းတောင်သူတွေကိုတိုက်တွန်းအကြံပြုမှုတွေရှိနေပါတယ်တောင်သူတွေကလည်းမဘဲထုတ်လို့မှနည်းနည်းလေးများမင်းခင်းငယ်နဲ့ယောက်ျားလေးတွေကိုလိန်လုပ်ငန်းတွေမှာအတင်းကျပ်ခိုင်းစေပြီးတော့ငွေရှာတဲ့လိန်ကျွန်းကုန်ကူးမှုတွေဟာတစ်နေ့တစ်ခြားပိုပြီးတော့ဆိုးရွားလာနေပါတယ်။အမေရိကန်ပြည်အောင်စုမှာဆိုရင်လည်းလူကုန်ကူးမှုတိုက်ဖျက်ရေးအရေးပေါ်ဌာနကိုရောက်ဝယ်မှုတွေကိုနှိမ်နင်းဖို့ပြည်ထောင်စုကောင်စီတင်းတော် Caroline Presutti လိန်ကျွန်းဖြစ်ရောင်းစားတဲ့နေရာတွေကိုလိုက်ရှာတာပါပဲ။သူနဲ့အတူနောက်ထပ်ရဲရရှိတဦးဟာလိုချင်တာလို့ပြောတဲ့ငုံတန်းကို၄သိန်းဝန်းကျင်ချော့ချဒီတချို့တော့စတီအဖြစ်သမ္မတထရမ့်ကပြောဆိုလာတာဖြစ်ပါတယ်။ပြည်နယ်အရေးကို1999ခုနှစ်ကတည်းကဝန်ကြီးချုပ်ဒါမှမဟုတ်သမ္မတတာဝန်ထမ်းဆောင်ပြီးတော့အာဏာဆုံးနိုင်ငံများစီးရင်ထဲမှာမြန်မာနိုင်ငံကိုအဆင့်130မှာသတ်မှတ်ထားပါတယ်။ကုလသမဂ္ဂရေရှည်ခိုင်မာသောဖွံ့ဖြိုးတိုးတက်ရေးအဖြစ်အများကွန်ရက် SDS နဲ့ SDSN ကနိုင်ငံပေါင်း156နိုင်ငံကိုလေးလာပြုစုပြီးတော့မတ်လ14ရက်ဗုဒ္ဓနေ့ကထုတ်ပြန်တဲ့2018ခုနှစ်ကမ္ဘာပျော်ရွှင်မှုဆိုင်ရာစီရင်ခံစာထဲမှာဒီလိုဖော်ပြထားတာဖြစ်ပါတယ်။လူတဦးချင်းဝင်ငွေလူမှုဖိုလိုရဲ့အထောက်ပံ့ကျန်းမာတဲ့လူတက်တန်းလူမှုလွတ်လပ်ခွင့်အလှူဒန်းရရောမှုနဲ့အကျင့်ပြတ်ခြားဆောင်မှုကင်းရှင်းတာစတဲ့အချက်တွေကိုတိုင်းတာအမှတ်ပေးပြီးတော့ပျော်ရွှင်မှုအဆင့်ကိုသတ်မှတ်တာဖြစ်ပါတယ်။ကမ္ဘာမှာအပျော်ရွှင်ဆုံးနိုင်ငံအဖြစ်ဒီနှစ်အဆင့်မှာသတ်မှတ်ခံရတာကတော့ဖင်လန်နိုင်ငံဖြစ်ပြီးတော့ပြီးခဲ့တဲ့နှစ်ကအဆင့်9နေရာကနေပြီးတော့တက်လာတာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကအဆင့်1နေရာမှာရှိခဲ့တဲ့နော်ဝေးနိုင်ငံကဒီနှစ်မှာတော့အဆင့်2ကိုရောက်သွားပါတယ်။ထိပ်တန်း10နိုင်ငံထဲမှာပါတဲ့တခြားနိုင်ငံတွေကတော့ဒိန်းမတ်၊အိုက်စလန်၊ဆွစ်ဇာလန်၊နယ်သာလန်၊ကနေဒါ၊နယူးဇီလန်၊ဆွီဒင်နဲ့ဩစတြေးလျနိုင်ငံတွေဖြစ်ကြပါတယ်။ကမ္ဘာထိပ်တန်းနိုင်ငံကြီးတွေဖြစ်တဲ့အမေရိကန်ကပြီးခဲ့တဲ့နှစ်မှာအဆင့်14ရှိခဲ့ရတာနဲ့ပြီးတော့ဒီနှစ်မှာတော့အဆင့်18ကိုရောက်သွားပြီးတော့ဗြိတိန်ကအဆင့်19မှာရှိနေပါတယ်။အဆင့်156နဲ့ကမ္ဘာမှာပျော်ရွှင်မှုအနည်းဆုံးနိုင်ငံဖြစ်သတ်မှတ်ခံရတာကတော့အာဖရိကတိုက်ကဘူရန်ဒီနိုင်ငံဖြစ်ပါတယ်။ပြီးတော့တင်ဆက်မှာတွေကိုတင်ဆက်ပေးသွားပါမယ်။2016အမေရိကန်သမ္မတရွေးကောက်ပွဲကိုထိခိုက်ပျက်စီးအောင်ကြားဝင်နှောက်ယှက်တာတွေစိုက်ဘာတိုက်ခိုက်မှုတွေလုပ်ခဲ့တဲ့ဆိုပြီးတော့ရုရှားနိုင်ငံကအဖွဲ့အစည်းတွေနဲ့လူမှုမှုအသစ်တွေဟာအမေရိကန်ကတော့ပုံတွေနဲ့အတူ online ပေါ်မှာကယ်လီဖိုးနီးယားပြည်နယ်ကအများကြီးရှိပါတယ်။အစ္စလာမ်မှာဒါကရွေးချယ်မှုတစ်ခုအဖြစ်ကျမတို့သင်ကြားခံရပါတယ်။အခု WHBF ရုပ်သံအလုပ်ကတော့သူမရဲ့ကိုယ်ကွယ်ယုံကြည်မှုရိုးရာတွေနဲ့ဘာမှမဆိုင်ပဲပင်ကိုအစွမ်းအစကြောင့်ဖြစ်တယ်လို့ရုပ်သံဌာနရဲ့သတင်းကန်အကြီးအကဲ Michael ကပြောပါတယ် We realize that she is the first သူကပထမဆုံးဒီလိုဝတ်တဲ့တယောက်ဆိုတာကိုကျွန်တော်တို့သိရတယ်ဒါပေမဲ့အယောက်
နေတွေကမြို့၅ခုမှာညနေ6နာရီဆိုတော့နောက်ဆုံးရမိုးလေဝသအခြေအနေသတင်းတွေကြည့်ဖို့ဒေသခံတွေ WHBF TV လိုင်းကိုပြောင်းကြပါပြီအဲ့ဒီမှာပဲမျက်နှာသစ်ရုပ်သံသတင်းတောက်တူကင်မရာရှေ့မှာရှိနေခဲ့ပါတယ် I love the way that you can craft a story ရုပ်သံသတင်းလုပ်ရတာကိုကျွန်မကြိုက်ပါတယ်လူတွေရဲ့ပြောဆိုချက်တွေအတိုင်းလုပ်ရတာပါတဟီရာရာမန်အတွက်တော့ဒါကလူလုံးပြရတဲ့ပထမဆုံးအလုပ်ဖြစ်ပြီးသူမကတမူကွဲပြားနေတာပါ It seemed normal to me because I was အမေချေရနင်းပြီးအခုလိုလုပ်တာပါဒါကကျွန်မအတွက်တော့ဘာမှထူးဆန်းမဟုတ်ပါဘူးမွတ်စလင်တွေရဲ့ကောင်းမြတ်ကြုံဝဲရုပ်သံကြည့်သူတွေရှေ့မှာဒီလိုဝတ်စားဖို့ဆိုတာလွယ်ကူတာတော့မဟုတ်ပါဘူး Actually just the past couple days I've gotten ဒီရက်ပိုင်းတွေအတွင်းမှာပဲကျမရဲ့ကိုယ်ခွေယုံကြည်မှုနဲ့ပတ်သက်ပြီးတော့အီးမေးလ်2ဆောင်3ဆောင်ရပါတယ်ကျမရဲ့ဘာသာကဘယ်လိုမကောင်းတဲ့အကြောင်းကျမအနေနဲ့ပြန်ပြီးသုံးသပ်စဉ်းစားဖို့ဆိုတဲ့အကြောင်းတွေပါအပြူသဘောဆောင်တဲ့မှတ်ချက်တွေနဲ့မကောင်းပြောကြတာတွေပျောက်သွားမှာပါလို့ Mike Michael ကပြောဆိုပြီးအခုလောလောဆယ် PR ကတော့ရာမန်ပေါ်မီဒီယာတွေကရန်စိတ်ဝင်စားနေတဲ့ကိစ္စဖြစ်တယ်လို့ပြောပါတယ် allowing Tahira to share her journey with others which we really ဆောင်းပါအခုဆိုရင်ဝမ်းနဲ့ကြေကွဲစရာကောင်းတာကမြန်မာစစ်တပ်ရဲ့အင်အားသုံးနယ်မြေရှင်းလင်းမှုကြောင့်ပြီးခဲ့တဲ့နှစ်ဩဂုတ်လကတည်းကရိုဟင်ဂျာမွတ်စလင်6,800,000 ကျော်အိန္ဒိချင်းဘင်္ဂလားဒေ့ရှ်နိုင်ငံဘက်ထွက်ပြေးခဲ့ရတဲ့မြန်မာနိုင်ငံရဲ့အခြေအနေမှာဆီးရီးယားလိုပဲထိရောက်ရာစုနှစ်တဝက်အကြာမှာပထမဆုံးအရက်သားအစိုးရကိုရွေးကောက်တင်မြှောက်နိုင်ခဲ့တယ်လို့ဆိုပါတယ်။အရင်မြန်မာဒီမိုကရေစီရေးကိုအားပေးထောက်ခံခဲ့တယ်လို့မျိုးအမေရိကန်အနေနဲ့ဆက်လက်ဆောင်ရွက်ဖို့လိုအပ်နေတယ်လို့အန်ဂျလီနာဂျိုလီနဲ့ဂျွန်မက်ကိန်းတို့ကသူတို့ဆောင်းပါးမှာအကြံပြုထားပါတယ်။အခုရိုဟင်ဂျာအကြက်အတဲကိုဖြည့်ရှင်းရမှာအဓိကအချက်၄ချက်ဆောင်ရွက်တင်ကြောင်းနဲ့မြန်မာအစိုးရကဒီဖြစ်ရက်ကိုအသွင်ပြောင်းလှုပ်ဆောင်ဖို့ရခိုင်နေအကျိုးအတွက်မဟုတ်မှန်တဲ့သူမျိုးပြင်ဆင်နေပါတယ်။အမေရိကန်တွေအပေါ်ပိတ်ဆို့တန်ခတ်အရေးယူဖို့နဲ့နောက်ထပ်တွေချမှတ်ထားပြီးကုလသမဂ္ဂနဲ့အခြားနိုင်ငံတွေအနေနဲ့လည်းအမြန်ဆုံး PR တွေပေးသင့်တယ်လို့တိုက်တွန်းထားပါတယ်ရှင်။ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။ဒီနေ့တို့သတင်းကြည့်ချက်ကိုတင်ဆက်ပေးပါမယ်။အမေရိကန်ရွေးကောက်ပွဲတွေကိုကြားဝင်ဆွတ်ဖက်မှုအတွက်ရုရှားပေါ်ရေးယူတန်းခတ်မှုတွေချမှတ်လိုက်တာကိုတုံ့ပြန်တဲ့အနေနဲ့ရုရှားနိုင်ငံကသူ့ရဲ့အမည်မဲစည်းမှာအမေရိကန်နိုင်ငံသားတွေကိုထပ်မံထည့်သွင်းမှုပြင်ဆင်နေပါတယ်။အမေရိကန်တွေအပေါ်ပိတ်ဆို့တန်းခတ်အရေးယူဖို့နဲ့နောက်ထပ်ဆောင်ရွက်မယ့်စီစဉ်တွေအတွက်ပြင်ဆင်နေကြောင်းရုရှားဒုတိယနိုင်ငံသားရေးဝန်ကြီးဆာဂေး Revkov ကိုကိုးကားပြီးတော့ရုရှားသတင်းဌာန RIA Novosti ကဒီကနေ့မှာဖော်ပြလိုက်ပါတယ်။ရုရှားအနေနဲ့အမေရိကန်နဲ့ဆွေးနွေးပြောဆိုမှုတွေကိုဆက်ထိန်ထားကဖော်ပြထားပါတယ်။ဆက်ပြီးတဲ့စာမားတွေကိုလက်ဆက်ပေးသွားပါမယ်။လမ်းပေါင်းစုံကိုလှုပ်ဆောင်သွားမယ်လို့ဗြိတိန်ဝန်ကြီးချုပ်ထရီဇာမေကပြောလိုက်ပြီးတရက်အကြာမှာထဲမှာပါဝင်ခဲ့ပါတယ်။ I spoke with the Prime Minister and we ကျွန်တော်ဗြိတိန်ဝန်ကြီးချုပ်ထရီဇာမေနဲ့စကားပြောခဲ့ပါတယ်။တခြားသူတွေလည်းဒီလိုပဲလို့ထင်ပါတယ်။2016အမေရိကန်သမ္မတရွေးကောက်ပွဲမှာဂျာဝင်နောက်ဆက်ခဲ့တာနဲ့အရေးပါတဲ့အခြေခံစောင့်အုံတွေကိုခိုးဝင်ခဲ့တာအပါအဝင်တခြားဖြက်လို့ဖြက်စီးဖြစ်အောင်လုပ်ခဲ့တာတွေအတွက်ဆိုပြီးတော့ရုရှားရဲ့စိုက်ဘာတိုက်ခိုက်သူတွေပေါ်မှာပြစ်မှတ်ထားပြီးတော့အမေရိကန်ကဒဏ်ခတ်ပိတ်ဆို့ခဲ့တာဖြစ်ပါတယ်။အမေရိကန်ရဲ့ဒဏ်ခတ်ပိတ်ဆို့တဲ့အထက်မှာလူပုဂ္ဂိုလ်73ဦးအပြင်ရုရှားစစ်တပ်ထောက်လှမ်းရေးနဲ့စိန့်ပီတာစဘာ့ဂ်အခြေစိုက်အင်တာနက်သုတေသနအေဂျင်စီ